ကာဘူးမှာရှိတဲ့ဒီစာသင်ခန်းမှာသတင်းသမားမျိုးဆက်သစ်တွေဟာသတင်းမီဒီယာအကြောင်းသင်ယူနေတာပါဒါပေမဲ့လည်းဝီဇယ်ပညာရေးဌာနကကျောင်းသားတွေအတွက်တော့ဒါဟာခက်ခဲနေတဲ့အချိန်အလုတ်စားလုပ်ရတာမျိုးပါတာလီဘန်အစိုးရကတားမြစ်မှုတွေကြောင့်သူတို့ဝါသနာဖြစ်တဲ့သတင်းသမားအလုတ်ဟာခက်ခဲတဲ့အလုတ်ဖြစ်နေပါတယ်သူတို့ဟာတိုင်းပြည်တွင်ကြံနေတဲ့သတင်းဌာနတွေမှာအလုတ်အတွေ့အကြုံလိုချင်ပါတယ်ခတ်မန်အိုမင်ဆိုင်ဟာသတင်းပညာသင်ယူနေတဲ့ကျောင်းသားပါ But Rasanay Maikum မီဒီယာတွေပေါ်ကန့်သက်ချက်တွေရှိပါတယ်ဒါတွေကိုဖယ်ရှားပေးစေချင်ပါတယ်ဒုတိယအနေနဲ့စတူဒီယိုထဲမှာအလုပ်လုပ်တာတွေနဲ့ရင်းနှီးလာစေဖို့မီဒီယာအဖွဲ့အစည်းတွေအနေနဲ့ကျွန်တော်တို့ကိုအလုပ်လုပ်ခွင့်ပေးဖို့တောင်းဆိုချင်ပါတယ်ခက်ခဲတဲ့အခြေအနေတွေအောက်မှာအိုမင်ဆိုင်နဲ့သူတငယ်ချင်းတွေဟာသတင်းပညာကိုသင်ယူနေကြတာပါ2021ခုနှစ်ကတာလီဘန်တွေအာဏာပြန်ရလာပြီးတဲ့နောက်ပိုင်းသတင်းမီဒီယာတွေဟာဒါစီပိတ်ပင်မှုစင်စာနဲ့စီးပွားရေးခက်ခဲမှုတွေအောက်မှာလုတ်ကင်နေရတာပါသတင်းမီဒီယာလွတ်လပ်ခဲ့ပေမဲ့လည်းအခုအချိန်မှာတော့နေစည်းမထသတင်းသမားများအဖွဲ့ရဲ့အစိုးရခန်းစာအရအာဖဂန်ဟာသတင်းမီဒီယာလွတ်လပ်ခွင့်မှာတတိယအဆိုးဆုံးနိုင်ငံဖြစ်နေပြီးမြောက်ကိုရီးယားနဲ့အီရန်ထက်တောင်အောက်ကိုရောက်နေတာပါဒါပေမဲ့လည်းဝီဇယ်ပညာရေးဌာနကကျောင်းသားတွေဟာသတင်းပညာကိုနှစ်သက်မြန်နိုးနေစေပဲလို့ဆရာတဦးဖြစ်တဲ့ဝါစင်ဝီဇာကပြောပါတယ်တွေ့ဟီလာဝါမန်ဒါတနေ့နေ့မှာမီဒီယာအဖွဲ့တစ်ခုခုမှာအလုတ်လုပ်ဖို့မျှော်လင့်ပါတယ်ကန့်သက်ချက်တွေပြဿနာတွေကတသက်လုံးရှိနေမှာမဟုတ်ပါဘူးဒီเจ้าမှာเจ้าသားတွေရှိပေမဲ့လည်းအမျိုးသမီးတွေတော့မပါပါဘူးအမျိုးသမီးတွေကိုမူလာတန်းလွန်ပညာရေးကနေပိတ်ပင်ထားပြီးတော့အမျိုးသမီးသတင်းသမားတော်တော်များများသတင်းမီဒီယာတွေမှာအလုတ်လုပ်လို့မရတော့ပါဘူး TV ပေါ်မှာပါမယ်ဆိုရင်လည်းအကုန်လုံးကိုအုပ်ထားရတာပါရာဟီမာနိုင်မီဟာကာဘူးမြို့မှာရှိတဲ့ရာနာတက္ကသိုလ်ကသတင်းပညာနည်းပြဆရာမဟောင်းတူပါဒါလီဘန်နေအာနာမယခင်လုံးကသတင်းပညာဟာလူကြိုက်များတဲ့ဘာသာရပ်ဖြစ်တယ်လို့သူကပြောပါတယ်ဇနွန်ဘစ်တရင်ဆာမဒါဟောဇီအစိမ့်ပညာရေးမှာအမျိုးသမီးတွေအများကြီးရှိပါတယ်အထူးသဖြင့်သတင်းပညာမှာပါအမျိုးသမီးအပေါင်းသူတွေလည်းစောင့်တက်ဖွဲ့ရပြီးဒီလုပ်ငန်းခွင်ထဲမှာလှုပ်ကန်ခြင်းနဲ့ဆန္ဒတွေအများကြီးရှိပါတယ်နိုင်မီနဲ့တခြားအဖွဲ့အစည်းတွေကအာဖဂန်နိုင်ငံအပြင်ဘက်ကနေတင်ကြားပေးတဲ့သတင်းပညာအွန်လိုင်းအတန်းတွေကိုအာဖဂန်နိုင်ငံထဲကအမျိုးသမီးတွေသင်ယူနိုင်ပါတယ်။သင်တန်းတွေရှိပေမဲ့လည်းအလုပ်ကတော့ရှားပါနေသေးပါ။တာလီဘန်တွေအာဏာရပြီးကတည်းကသတင်းမီဒီယာတော်တော်များများပြတ်သွားခဲ့ရပါတယ်။လို့လက်သောအာဖဂန်သတင်းသမားများအသင်းကဟူဂျာတူလာမူဂျာဒီဒီကဆေမကောင်းစရာကသတင်းမီဒီယာတွေအနေနဲ့စီးပွားရေးပြဿနာတွေကြောင့်အလုပ်ကိုင်တစ်တွေမဖန်တီးနိုင်တော့ပါဘူး။လူတွေလျှော့ပေါ်ရပါလေ။အဖြေကတော့အခုလိုပညာရစိတ်ဝင်စားတဲ့လူငယ်တွေအလုတ်ခတ်နိုင်ဖို့နိုင်ငံတကာအသိုင်းအဝိုင်းအနေနဲ့မီဒီယာတွေကိုငွေကြေးအရပံ့ပိုးပေးဖို့လိုပါတယ်။တိုင်းပြည်အတွင်းမှာရှိတဲ့သတင်းမီဒီယာတွေအနေနဲ့ခက်ခဲတဲ့အခြေအနေတွေအောက်မှာရုန်းကန်နေရပေမဲ့လည်းမျိုးဆက်သစ်သတင်းသမားတွေကတော့သူတို့လိုအပ်တဲ့အတတ်ပညာတွေကိုဆက်လက်သင်ယူနေပြီးဒီနေ့မှာကန့်သက်ချက်တွေလည်းဖြေလျှော့သွားမယ်လို့မျှော်လင့်နေပါတယ်ခင်ဗျာ။